ီးရံနဲ့ပဲပဲနဲ့ကန်ချပြီးတော့မြတ်ပဲနဲ့အာဟာချစ်ချင်မှာပါပဲအဲ့ဒါပီးရံနဲ့မြတ်ပဲနဲ့ကန်ချပြီးတော့ပဲပဲနဲ့အာဟာချစ်ချင်ပြန်မှာပါပဲပြီးရင်ပထမဆုံးလို့တဲ့အတိုင်းနဲ့ဖက်စလုံးနဲ့ကန်ချပြီးတော့အာဟာချစ်ချင်ပြန်မှာပါပဲအဲ့ဒါပြီးပြီးပါပြီโอเคလက်တွေ့လုံးပြန်ပါမယ်โอเคပြီးပါပြီ DM fitness ကိုလည်း